အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းဒုတိယတတိယ channel မှာပြန်လဲကြိုဆိုလိုက်ပါဗျာကျွန်တော်ဒီနေ့မှာကတော့ကျွန်တော် channel ကမိတ်ဆွေတွေကို 3D 5 4 4ရနေရရှိတဲ့ 2D မွေးကွက်ကိုဒီဗီဒီယိုလေးမှာရှင်းပြပေးတော့မှာဖြစ်ပါတယ်အဲတော့မိတ်ဆွေတွေထုံးစက်တိုင်းပဲကျွန်တော်ရဲ့ channel ကို subscribe နိုင်မယ် comment မှာလည်း okay အောင်စီပါစီတခုခုမှတ်ရပါပြီးလို့ရှိရင်လည်းကျွန်တော်ဒီဗီဒီယိုလေးကိုလက်မှတ်တစ်ယောက်တစ်ချက်နှိပ်ပါမယ်ဒီတော့ပြပြမယ်ကျွန်တော်ငါးလေးလေးရနေရရှိတဲ့ဒုတိယမွေးကွက် site ကကျွန်တော်တို့အရင်ဘက်ကလည်းကျွန်တော်တို့တိုးခဲ့တဲ့ site လေးနဲ့အတူတူပြန်ရှင်းပြမှာအရင်ဘက်ကကျွန်တော်ဒီမှာ 3D 09 09နေဆိုပြီးရေးထားတယ်အဲဒီကဟိုမွေးကွက် site လေးမှာလည်းကျွန်တော်တို့တက်အောင်မြင်ခဲ့တယ်ဗောနော် 820 site နဲ့အတူဒီလေးမှာလည်း 3D 5လေးလေးရရှိတဲ့ဒုတိယမွေးကွက်ကိုချပြပေးသွားပါမယ်ခင်ဗျာအဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစာဆုံးကြည့်ရှုပေးကြပါဦးโอเคပါဆိုတော့ဗီဒီယိုလေးနေပြန်လဲကြိုးစောပါရနော်ကျွန်တော်ထုံးစံနိုင်ဆိုရင်တော့ကျွန်တော်တို့ကင်မရာလေးဖွင့်ပြီးတော့ကျွန်တော်အောက်ကနေပြီးတော့ဆော့ပြီးနဲ့စာရွက်ပေါ်မှာရေးပြတယ်ဗောနော်ဒီလေးတစ်ခေါက်မှာကတော့ကျွန်တော်ဒီဒီဖုန်းထဲကပါတဲ့ app လေးပေါ်မှာပြည့်ကျော်ရေးပြတော့မယ်တချို့ကြလဲမမြင်တော့ပါညာပြောကြလို့ဗောနော်ဒါဆိုရင်စလိုက်ကြအောင်ကျွန်တော် 3D က5လေးလေးထွက်တာဆိုတော့ကျွန်တော်တို့ထုံးစံနိုင်မယ်အရင် site လေးနဲ့တူအရင် time ပဲသွားမှာဖြစ်တဲ့အတွက်ကျွန်တော်၅လေးလေးလေးကိုအရင်ဆုံးပေါင်းပါမယ်ဗျာနော်ဒီ video လေးကိုမကြော်မင်းနဲ့ကြည့်ပါကျွန်တော်ရဲ့ website လေးကလည်းအရင်လာတာဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်ကတော့ဟိုကြည့်ရှုရတာမပေးမဲမို့နော်အဲ့တော့ video လေးကိုမကြော်မင်းအစားဆုံးကြည့်ပါမယ်ကဲ၅လေးလေးကိုကျွန်တော်ပေါင်းမယ်ဗျာ၅လေးလေးပေါင်းမယ်ဆိုတော့၅ရဲ့၄ရဲ့ပေါင်းတော့၉က၉ရဲ့၄ရဲ့ထပ်ပေါင်းတော့၃လေးရရှိပါတယ်ဟုတ်ပြီနော်အဲ့ဒီကရရှိထားတဲ့၃လေးကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုလို့ရှိရင်၅လေးလေးလေးကိုပြန်ပြီးတော့တီကိန်းယူလိုက်ပါမယ်၅လေးလေးပေါ့နော်၅လေးလေးလေးကိုကျွန်တော်တို့ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ရရှိထားတဲ့ကျွန်တော်တို့ပေါင်ချင်းလေး3လေးနဲ့စားပေးပါမယ်ကဲဒါဆိုစားလိုက်ကြအောင်ဗျာနော်အဲ့တော့၅တက်လီကကျွန်တော်တို့၅ပါတဲ့နော်အဆောဆောရီ၃တက်လီပြီးတော့၃တက်လီက၃ပါအဲ့တော့ကျွန်တော်တို့၃ပါပြီးရင်ကျွန်တော်နှစ်ကျွေးနဲ့လေးကိုဆွဲချပါမယ်နော်ဒါဆိုလို့ရှိရင်၃ဆိုတော့၈၃လီဘယ်လောက်လဲ၈3လီ24ပါအဲ့တော့ကျွန်တော်တို့24ဆိုတော့3ညာကျွေးနေအဲ့တော့4ကိုဆွဲချ3တက်လီကကျွန်တော်တို့3ပါအဲ့တော့ဒီမှာ3ဆိုတော့ကျွန်တော်တို့အကျွင်းလေးကအဲ့တော့ကျွန်တော်ဗာကျွင်းလဲ1ကျွေးနေအဲ့တော့1လို့ကျွန်တော်ဒီမှာပဲရှိလိုက်တော့မယ်နော်အကျွင်းလေးက1ကျွင်းထားပါတယ်နော်အကျွင်းလေးက1ကျွေးထားပါတယ်ကျွန်တော်တို့ဒီမှာအဲ18ရဲ့ကျွန်တော်တို့ဒီမှာထိတ်လေးမှာကကျွန်တော်တို့3လေးရဆိုတော့ဒါလေးကိုကျွန်တော်စေးလိုက်မယ်ဗျာနော်စေးလိုက်ပြီးတော့ကျွန်တော်စေးထားပြီးတော့မိတ်ဆွေတို့ပြန်ပြန်ပြီးတော့ပြပေးမယ်။ဒါဆိုကျွန်တော်တို့အကျွင်းလေးမှာကဗာကျွင်းထားတယ်။အကျွင်းလေးမှာတက်ကျွင်းထားတယ်။တက်ရှစ်တက်ရရှိထားတယ်။ပြီးလို့ရှိရင်ပုံမှာကျွန်တော်3ဆိုတဲ့ကဏ္ဍလေးလုံးလည်းရှိပါတယ်။ဒါဆိုကျွန်တော်ဆက်လိုက်ပြီးကြည့်ကြအောင်။အဲ့တော့ကျွန်တော်တို့ကဘယ်လိုပြန်လုပ်ပေးရမလဲဆိုလို့ရှိရင်ဒီကဏ္ဍလေးအကုန်လုံးပြန်ပြီးတော့ပေါင်းရမှာ။ပေါင်းရမယ်ဆိုတာလည်းကျွန်တော်တို့ဟိုလိုမျိုးကဏ္ဍလေးပေါင်းစရာမလိုဘူးသူကကျွန်တော်ပြမယ်။ကျွန်တော်အရင် site လေးနဲ့အတူတူသွားမှာဆိုတော့အရင်20လေးပဲတွေ့ရမှာပေါ့နော်။အဲ့တော့ကျွန်တော်သွားလိုက်ကြအောင်။ဒီတစ်ခါတော့ဒါလေးနဲ့ပဲရှိလိုက်တော့ပဲဗျာနော်။ကဲဒီတစ်ခါတော့ဒီမှာကအစိမ့်ဆိုရပြီ။အဲ့တော့အစိမ့်နဲ့သွားလိုက်မယ်။အဲ့တော့ကျွန်တော်တစ်ရှစ်တစ်ရရှိတာလေဆိုတော့အဲ့ကတစ်ရှစ်တစ်လေးကိုကျွန်တော်တို့ဘာလုပ်ပြရမှာလဲ။ပေါင်းပြရမယ်ဗျာ။တစ်ရှစ်တစ်ကိုပေါင်းတော့ကျွန်တော်ဘာရရှိလဲ။ရှစ်ရဲ့တစ်ရှစ်တစ်ပေါင်းတော့၃ညပေါ့နော်။၃ညရရှိ။အဲ့ဒီက၃ညလေးကိုကျွန်တော်တို့ကနှက်ခတ်ပြောင်းပါမယ်။၃ညရဲ့နှက်ခတ်ကဘာလဲမေးဆိုလို့ရေ။၃ညရဲ့ထိုင်းနှက်ခတ်ပြနော်။အဓိကပြောတာကျွန်တော်ထိုင်းနှက်ခတ်။ထိုင်းနှက်ခတ်ဒီထိုင်းပေါ်ပါရင်မသိသေးဘူးဆိုကျွန်တော်ဒီ channel မှာလေးတင်ထားတယ်။အသွားကြည့်ပြီးလို့ရတယ်နော်။ကဲ၃ညရဲ့ကျွန်တော်ထိုင်းနှက်ခတ်ပါတဲ့။ထိုင်းနှက်ခတ်၃ညရဲ့ထိုင်းနှက်ခတ်ကခွန်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကခွန်တစ်လုံးရရှိပါရနော်။ဒါဆိုတစ်ရှစ်တစ်ပြီးသွားလို့ရှိရင်ကျွန်တော်၅လေးလေးအလေဗျာ။၅လေးလေး၅လေးလေးကိုလည်းပေါင်းပါမယ်။၅လေးလေးကိုပေါင်းတော့ကျွန်တော်ဘာရရှိထားလဲကျွန်တော်တို့3လို့ရရှိပါတယ်เนาะ3လို့ရရှိပါအဲ့ဒီက3လို့ကျွန်တော်တို့ကဘာပြောမလဲထိုင်းနှက်ခတ်ပြောပါမယ်ထိုင်းရဲ့3နှက်ခတ်ကတော့ကျွန်တော်တို့2ဖြစ်ပါတယ်ဗျာเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ခဏရရှိတာက2တလုံးရရှိမယ်အဲခွန်တလုံးရရှိမယ်ဒါဆိုရင်နောက်ဆုံးကြံတဲ့ကျွန်တော်တို့ဆုံးတာကျွန်တော်တို့ကဏ္ဍလေးအကျွင်းလေးကဘာဖြစ်မလဲ1ကျွင်းထားတယ်ဗျာเนาะအဲ့ဒီက1လေးကိုလည်းကျွန်တော်တို့ကထိုင်းနှက်ခတ်ပြောပါမယ်1ရဲ့ထိုင်းနှက်ခတ်ကတော့ကျွန်တော်တို့9ဖြစ်ပါတယ်ဗျာเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ရရှိတာကဏ္ဍလေး3လုံးကခွန်2 9ဖြစ်ပါတယ်เนาะခွန်2 9အဲ့တော့ကျွန်တော်ဒါလေးပြန်ဖြတ်လိုက်မယ်ခွန်2 9လေးကိုကျွန်တော်ပြန်လောက်อ่ะခွန်2 9ဆိုတော့ကျွန်တော်တတိယကံလေးပဲထုံးစံတိုင်းပဲဆွဲပြီးမယ်အဲ့တော့ခွန်2 9အဲ့ဒီကနေပြီးတော့ကျွန်တော်ကဏ္ဍလေး3ခွက်ထုတ်ပါမယ်ထုံးစံတိုင်းမှာကျွန်တော်ထုတ်မယ်ဆိုတော့ခွန်2ဟုတ်ပြီเนาะပြီးလို့ရှိရင်2 9 okay ပြီးလို့ရှိရင်ခွန်ခွန်ကိုဒါဆိုလို့ရှိရင်ကျွန်တော်တို့3ခွက်ကခွန်2เนาะပြီးလို့ရှိရင်2 9ခွန်9ဒီ3ခွက်ပဲရှိတယ်ဒါကဘယ်ကနေရရှိထားလဲဆိုလို့ရှိရင်ကျွန်တော်တို့ 3D 5လေးလေးကနေရရှိထားတယ်ကျွန်တော်တို့ကဏ္ဍလေးပဲဖြစ်ပါတယ်เนาะဒါလေးက5လေးလေးရရှိထားတယ် 2D မွေးကွက်ကခွန်2เนาะခွန်2ခွန်9ပြီးရင်2 9အဲ့ဒီက3ခွက်ပဲရှိတယ်ဒီက site လေးကကျွန်တော်ခုတက်ပြတဲ့ site လေးကကျွန်တော်လုံခဲ့တဲ့ခွန်5ခွန်တော့လေကျွန်တော်ကွက်တိအောင်မြင်ခဲ့တဲ့ site လေးပဲဖြစ်ပါတယ်အဲ့ဒီတော့လေတော်တော်များများမိပြီးပေါက်ကြပါပြီဗျာเนาะအဲ့တော့ဒီနေ့မှလည်းဒီပတ်လေးမှလည်းကျွန်တော်တို့ပေါက်ဖို့အတွက်
မွေးကွက်ငါးလေးတည်းရရှိတဲ့ဒုတိယမွေးကွက်ကဆိုဒီသုံးကွက်ပဲရှိပါတယ်ခုနှစ်နှစ်ကိုခုကိုဆိုတဲ့သုံးကွက်လေးပဲရှိပါတယ်အားလုံးပဲအောင်မြင်ကြပါစေကျွန်တော် channel ကို subscribe တရားတစ်ချက်နေပါမယ်ပြီးလို့ရှိရင် like မိုက်တရားတစ်ချက်လည်းဒီ video လေးကိုနှိပ်ပေးမယ်ကောင်းပါလေ okay အောင်မြင်ပါစေတခုခုကိုစိတ်နဲ့ใจနဲ့တက်ရမှတ်ပေးလို့ရပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် video မှာလည်းအားလုံးတူပြန်လည်ဆုံးနေပါအောင်မယ်